င်းမင်္ဂလာပါရှင် Cozy Craft မှာပြန်လည်ကြိုဆိုလိုက်ပါတယ်ဒီတစ်ခါမှကတော့ဒီလိုမျိုး beach day ပါတယ်တွားလို့ရှင်ပဲဖြစ်ဖြစ်ပေါ့နော်အရန်လာပြီးမှချစ်ဖို့ကောင်းတယ်နက်ဘက်လို့လည်းခေါ်တယ် marsh bar လို့လည်းခေါ်တယ်ဒီအိတ်ထိုးနီးလေးကိုမျှဝေတာမှာဖြစ်ပါတယ်ဒီအိတ်ကလေးကလေထိုးနီးလေးကတအားလွယ်တယ်အဲ့ဒီအတွက်ကြောင့်မလို့ beginner ဓမာလေးတွေပါလိုက်ထိုးကြည့်ကြပါဦးနော်ဒီအိတ်အပြာလေးကိုခါကြတော့ဗောနော်ဆမြက်ကတော့ဒီမစ်ကော်တွန်ဖိုက်ပလိုင်းကိုနပင်ပူပြီးမှထိုးပါတယ်နော်ဒီလိုမျိုးတယောင်ကိုတစ်လုံးစီစောင့်ထားလိုက်လို့ရှိရင်ရည်ဗောနော်ဒီမစ်ကော်တွန်ကဒီအယောင်ဆက်ထိုးခြင်းနဲ့ဆိုရင်ကိုထိုးခြင်းနဲ့အယောင်နှယောင်ကိုဆက်လိုက်ဗောနော်တယောင်နဲ့ထိုးမဲ့ဆိုလို့ရှိရင်လည်းရပါတယ်ဒီလိုမျိုးနှလုံးလို့မယ်ဗောနော်ဒီအိတ်အပန်းရောင်လေးကိုခါကြတော့ဆမြက်ကတော့ဒီဆွိုက်တဲ့ချီနဲ့တုံထားပါတယ်เนาะဒီဆွိုက်တဲ့ချီကိုမှဒီအပန်းလေးရဲ့အဖြူလေးရဲ့ပေါ့เนาะဒီလိုတလုံးစီတုံထားပါတယ်သူကတလုံးစီတော့မကုံပေါ့เนาะဒီတလုံးစီဆိုလို့ရှိရင်တလုံးစီတုံမဲ့ဆိုလို့ရှိရင်အိတ်ကတော့နှလုံးလောက်တော့ရမယ်လို့တော့ထင်တယ်ပေါ့เนาะနောက်ပြီးမှ size ကတော့5 mm နဲ့တုံပါတယ်เนาะဒီမစ်ကော်တွန်နဲ့ပဲထိုးထိုးဒီနိုင်လွန်ချီနဲ့ပဲထိုးထိုးပေါ့နော်ဖိုက်တာနဲ့ပဲထိုးထိုး size ကို 5mm နဲ့တုံးပါနောက်ပြီးမှတခြားရေခဲနိုင်လွန်ချီနဲ့လည်းတုံးလို့ရတယ်ရေခဲနိုင်လွန်ချီဆိုလို့ရှင်ကတော့ချီကိုတပင်နဲ့တုံးပေါ့နော်နောက်ပြီးမှတခြားထိုင်းအိတ်ထိုးချီတို့တခြားတယုံနိုင်လွန်ချီတော့ပေါ့နော်အဲ့လိုချီနဲ့လည်းတုံးလို့ရတယ်ချီတကယ်လို့ချီက5 line size လောက်ပဲရှိရဲဆိုလို့ရှင်ကတော့နပင်ပူထိုးပေးပါနော် 8 line size လောက်ရှိရဲဆိုလို့ရှင်ကတော့ချီကိုတပင်ထဲထိုးလို့ရှင်ရပါပြီနော်ကဲဒါဆိုလို့ရှင်စမတ်တို့အိတ်လေးကိုထိုးလိုက်ကြရအောင်နော်ဒီအိတ်ကလေးကိုထိုးဖို့အတွက်ပထမဦးဆုံး slim knot လေးလုပ်မယ်ပေါ့နော်စလမ်နော်လောက်ပူရိုင်းဆိုလို့ရှိရင်ဖွတ်မီစွချူပေါင်း80နဲ့မှ4ခါထိုးပါမယ်နော်တက်နေ3 4 5 6 9ဖွတ်မီလေးတွေစွချူပေါင်းအခုဆိုရင်80နဲ့မှ4ခါထိုးပူရိုင်းပေါ့နော်ထိုးပူရပြီဆိုတဲ့အခါကျလို့ရှိရင်ဒီမျိုးဒီဘက်ကိုလဲပါမယ်ပြီးတဲ့အခါကျလို့ရှိရင်ဒီချီထွက်နေတဲ့အပေါက်ကနေလို့ရှင်တင်းနဲ့ဒုတိယမြောက်အပေါက်ပေါ့နော်အဲ့ဒီဒုတိယမြောက်အပေါက်ထဲကိုဝင်ပြီးရင်ချီလေးကိုဆွဲကော်လာပိုင်တူလေးထုံးမယ်ပေါ့နော်တစ်ခါပြီးရင်နောက်တစ်ပေါက်မှာတစ်ခါပိုင်တူနှစ်ခါပေါ့နော်ဒါဆို3 4ကာချောက်ခွန်ရှစ်တင်းနဲ့3 4 5 6 9 10တိုင်တူ10ခါထိုးပြီဆိုတဲ့ခါကြလို့ရှိရင်ဒီ10ခုမြောက်တိုင်တူထိုးထားတဲ့နေရာလေးမှာမက်ဂျစ်ကလေးနဲ့မှတ်လိုက်မယ်နော်ပြီးလို့ရှိရင်ဖွတ်မီခုနခါထိုးပါမယ်တင်းနေ3 4 5 6 9ဖွင့်မိခုနခါထိုးမယ်ထိုးပြီးလို့ရှင်ဒီအောက်ကနေချိန်လေးတွေပေါ့နော်ဘယ်နှခုကြော်မလဲဆိုလို့ရှင်1 2 3 4 5 6 9ခုနပေါက်ကိုကြော်ဒီ10ပေါင်းမြောက်နေရာမှာရှက်ကော်နဲ့ချိန်ပါမယ်အဲ့တော့ဒီ10ပေါင်းမြောက်နေရာမှာချီလေးကိုထည့်မယ်ပြီးလို့ရှင်အက်ကလေးကိုထည့်မယ်ပြီးရင်ဆွဲကော်လာမယ်အပေါ်မှာနှစ်ခုရှိရင်ကျွန်းတို့ရှိရင်အရှိကျိုးကိုအနောက်ကျိုးရဲထည့်လိုက်မယ်ပေါ့နော်ဒါလေးကတော့ရှက်ကော်လောက်တာပါပြီးပြီဆိုလို့ရှိရင်ဖွင့်ပြီးနောက်ထပ်ခုနှစ်ခါထိုးပါမယ်1 2 3 4 5 6 9ဖွင့်ပြီးခုနှစ်ခါထိုးပြီးပြီဆိုလို့ရှိရင်ဒီမှာ1 2 3 4 5 6 9ခုနှစ်ပေါက်ကိုကြော်မယ်ရှစ်ပေါင်းမြောက်နေရာမှာသွားပြီးမှရှက်ကော်နဲ့ပြန်ပြီးမှချိန်ပါမယ်ပြန်ဖွင့်ပြီးခုနှစ်ခါပြန်လာပါမယ်1 2 3 4 5 6 9ပြီးရင်ဒီမှာ1 2 3 4 5 6 9ခုနှစ်ပေါက်ကိုကြော်10ပေါက်မြောက်နေရာမှာရှက်ကော်လေးနဲ့ချိန်ပါမယ်အဲဒီလိုပုံစံအတိုင်းပဲပေါ့နော်10ခါလုပ်ပေးရမယ်ဒါဆိုရင်တစ်ခါနှစ်ခါသုံးခါပြီးလိုက်ပေါ့နော်နောက်ထပ်5ခါထပ်လုပ်ပေးရမယ်နော်
လိုမျိုးအကွန်လေးတွေရှစ်ခါပေါ့နော်ပြီးတွားပြီးပြီးတွားပြီဆိုတဲ့အခါကျလို့ရှိရင်ဖွမီး၃ခါထိုးပါမယ်။တင်းနဲ့၃ဖွမီးတင်းနဲ့၃ခါထိုးပြီးပြီဆိုလို့ရှိရင်ဒီအောက်ကကိုလည်းတင်းနဲ့၃၃ခုကျော်ဒီ၄ခုမြောက်မှာသွားပြီးမှတပေါက်တစ်ချက်နဲ့တိုင်တူလေးတွေထိုးပါမယ်။တင်းနဲ့၃လေငါ6ခု10အစားနဲ့အဆုံးမှာစုစုပေါင်းတိုင်လေးတွေက10တိုင်ရှိမယ်ပေါ့နော်ပြီးလို့ရှိရင်နောက်တစ်ဒန်းပြန်ထိုးမယ်ဆိုတော့ဖွမီးတစ်ခုထိုးမယ်လဲမယ်ပြီးလို့ရှိရင်ဒီမှာဒုတိယများအပေါက်ထဲမှာဒီဘလူးလေးပေါ့နော်ဒီဘလူးထဲကိုပဲဝင်ဒီအရှိတလူမပါပေါ့နော်ဒီဘလူးထဲမှာပဲတွားပြီးမှတိုင်တူတစ်ပေါက်တစ်ချက်နဲ့ထိုးပါမယ်ရှစ်ခါထိုးမယ်ပေါ့နော်ဒေနေ3 4 5 6ကောရှစ်ဒီနေရာမှာရှစ်ခုမြောက်နေရာမှာအဲဒီမတ်ကြိတ်လေးနဲ့မှတ်ပေးထားပါတော့။ပြီးရင်တိုင်တူဖွင့်ပြီး9ခါထိုးမယ်။1 3 4 5 10 1 3 4 5 6 9ဖွင့်ပြီး9ခါထိုးမယ်။ထိုးပြီးပြီဆိုလို့ရှိရင်ဒီတခုံးကိုကြော်မယ်ပေါ့နော်။ပြီးတဲ့ခါကျလို့ရှိရင်ဒီတခုံးက1 2 3 4ပေါက်အဲ့ဒီ4ပေါက်မြောက်နေရာမှာရှက်ကော်နဲ့ချိန်မယ်။ဒီ4ပေါက်မြောက်နေရာဆိုတာဘာလဲဆိုတဲ့အခါကျတော့ပေါ့နော်။ဒီ4ပေါက်မြောက်နေရာဆိုတာဒီဘက်မှာဆွမ်တို့ဖွင့်ပြီး9ခုထိုးထားတယ်မို့လား။အဲ့ဒီဖွင့်ပြီး9ခုရဲ့အလဲစင်တာဆိုရင်ဖွင့်ပြီး4ခုမြောက်နေရာပေါ့။ဒီနေရာလေးကအဲ့ဒီနေရာလေးပါနော်။ဒီအလဲစင်တာမှာသွားပြီးမှရှက်ကော်နဲ့ချိန်တဲ့တဘောပေါ့နော်။ပြန်ခုနကထပ်ထိုးပါမယ်1 2 3 4 5 6 9ခုနကထိုးမယ်ပြီးလို့ရှင်ဒါကိုကြော်မယ်အဲဒီဘက်မှာဆိုလို့ရှင်1 2 3 4 4ပေါက်မြောက်နေရပါတော့ဒီဘက်မှာဆိုရင်တော့ထပ်1 2 3တုံးခုပဲကျန်တော့မယ်ဒီ LA Center လေးမှာတွားပြီးမှရှက်ကော်နဲ့အဲ့လိုလေးချိန်လိုက်မယ်ပေါ့နော်ပြီးရင်1 2 3 4 5 6 9ခုနကထိုးမယ်အဲပြီးရင်စမတ်တို့ကအခုဒီဘက်ကအဲဒီဘက်ကနောက်တကွင်းရှိရပေါ့နော်အဲ့ဒီနောက်တကွင်းကဒေနေ3 4 4ပေါင်းမြောက်နေရာမှာသွားပြီးမှရှက်ကုန်နဲ့ရှိပါမယ်အဲဒီလိုပုံစံလေးအတိုင်းပဲပေါ့နော်တောက်လျှောက်လုပ်ပြီးသွားလိုက်ပါအခုဒီနေရာမှာဆိုရင်လေဒေနေ3 4 4ပေါင်းမြောက်နေရာမှာသွားပြီးမှရှက်ကုန်နဲ့ချိန်မယ်ပေါ့နော်ကဲပြပြဆိုလို့ရှိရင်ဖွမီးကိုဒေနေ3ဖွမီ3ခါထိုးမယ်ဒီမက်ကြိတ်ကိုဖြုတ်လိုက်မယ်ပေါ့เนาะအဲပြီးတဲ့အခါကျလို့ရှင်ဒီမက်ကြိတ်ဖြုတ်လိုက်တဲ့ဟာရဲ့ဒီအနောက်ကဒီဘက်လူလေးထဲမှာသွားပြီးမှတပေါက်တစ်ချက်နဲ့တိုင်တူလေးတွေထူပြီးသွားရပါမယ်ဘက်လူတွေမှာပဲထိုးမယ်ပေါ့เนาะ1 2 3 4 5 6ကောရှစ်ဒီနှစ်တန်းမြောက်ကိုထူထွားတဲ့အတိုင်းပဲပေါ့နော်အမ်ကြံတဲ့အတန်းညာထူထွားလိုက်ရမှာပဲဆိုတော့ဆွေမြတ်ဒီနာလေးအဲဒီနောက်တန်းတန်းထပ်ပြပေးမယ်ပေါ့နော်ဆိုတော့ဒီနောက်တန်းတန်းကလေအခုထိုးပြီးခဲ့တဲ့နှစ်တန်းမြောက်နဲ့အတူတူပဲဖွင့်ပြီးတစ်ခုထိုးမယ်လဲ့မယ်ဘလူးမှာတပေါက်တစ်ချက်နဲ့တိုင်တူလေးတွေရှစ်ခါထိုးမယ်တင်းနဲ့တုံး4 5 6 9 10 10ခါထိုးပြီးလို့ရှိရင်အဲ10ခါမြောက်နေရာမှာမတ်ကြိတ်နဲ့မတ်မယ်ဖွမီးကို3 4 3 4 5 6 9ဖွမီးခုနှစ်ခါထိုးမယ်ဒီတတလေးကိုကြော်လိုက်မယ်ပြီးလို့ရှိရင်ဒီဘက်ဒီအခုံးလေးမှာဆိုလို့ရှိရင်စမြတ်တို့က3 2 3 4 4ပေါင်းမြောက်နေရာပေါ့နော်ဒီဘက်မှာဆိုလဲ3 2 3 3ခုပဲကြက်မယ်ပေါ့နော်ဒီ4ပေါင်းမြောက်အလဲစင်တာနေရာမှာတွားပြီးမှရှက်ကော်နဲ့ချိန်မယ်ဖွမီး3 4 5 6 9ဖွမီးခုနှစ်ခါထိုးမယ်ပြီးလို့ရှိရင်ဒီမှာဆိုလို့ရှိရင်လဲထိုးနည်းလကောင်းမယ်အဲ3 2
3 4 4 ป้อมยောက်เนี่ยบ่เนาะไอ้เนี่ยมาตอยมาชักก่อนเนี่ยฉิ่มเลยเออแล้วดีตะดั้นก็ซอนากะตะดั้นทูรวาดาเนี่ยลงวะอตุตุเว้ยบ่เนาะเอออะคูดีตะดั้นก็นี่ใส่ไปสมัยไม่ทูปยาတော့กูอะซาเนี่ยอะซงเนี่ยลีดิโกตี้จินเนี่ยคาจาโลชิงวิดีโอลีโกอะนาวยิบมาเปลี่ยนจิบ่เปลี่ยนจิไปบ่เนาะดีมาอะคูโซโลชิงบ่เนาะตาโกอะตัน20ทูปยาบาบีဒါမှနော်ဒါလေးကိုအတန်း20ထိုးပြီးရပါပြီဒီမစ်ကော်တွန်နဲ့ထိုးထားတဲ့အိမ်မခါကြတော့18တန်ပဲထိုးထားတယ်ပေါ့နော်ဒီကနေ့ဒီ18တန်ပဲထိုးထားတယ်အဲဒီအိမ်မခါကြတော့ဒါလီယာဆိုက်လေးနည်းနည်းတေးမှဆိုလို့ပေါ့နော်အတန်း20ထိုးလိုက်တယ်အာတကယ်လို့ဒီထက်ပိုကြီးရလို့ခြင်းနဲ့ပိုတေးရလို့ခြင်းနဲ့ဆိုလို့ရှင်လဲကိုစိတ်ကြိုက်အတန်းအနေထားရောက်တဲ့ခါကြလို့ရှင်ရက်ထားလို့ရပါပြီနော်ဒါကတော့စမြက်ကအတန်း20မြောက်မှာရက်ထားတာဖြစ်ပါတယ်ကဲပြီးပြီဆိုရင်နောက်ဒီဟာကိုနောက်တစ်တန်းဆက်ထိုးမယ်ပေါ့နော်ဆိုဖူမီတစ်ခါထိုးမယ်လှဲ့မယ်ဒီမှာတပေါက်တစ်ချက်နဲ့ပေါ့နော်ဘက်လူလေးတွေမှာတပေါက်တစ်ချက်နဲ့တိုက်တူလေးတွေထိုးပါမယ်ဒီနဲ့အပြည့်တစ်ခါကျတော့ဒီမှာပထမအူဆုံးတိုက်တူထိုးခဲတဲ့ဟာလေးကိုမတ်ကြိတ်ကလေးနဲ့မှတ်ထားပြီးပေါ့နော်ဒါခဏနေကြရင်ဒီဘက်မှာပြန်လာစုံရမှာဆိုတော့လေအကွာပက်ပက်လေးအနာကုတ်တော့မှာတဲ့နဲ့တောင်လေငါ6ခုံ8ရှစ်ခါထိုးပြီဆိုလို့ရှင်ဆောနာကဒီတပေါက်ထဲမှာပေါ့နော်ဒီအပေါက်လေးထဲမှာ3ခါထိုးပါမယ်တဲ့နဲ့ဒီတပေါက်လေးထဲမှာတပေါက်ကိုတိုင်တူတွန်းခါထိုးမယ်ပြီးလို့ရှိရင်ဒီချင်းအကြီးကြီးနေရာမှာတပေါက်ထဲကိုတိုင်တူတစ်ခါထိုးပါမယ်ပြီးရင်ဒီမှာဆိုလဲတစ်ခါပဲထိုးမယ်ပေါ့နော်နဲ့ပြီးရင်နောက်တစ်ခွင်းမှာတစ်ခါထိုးမယ်3ပြီးရင်နောက်တစ်ခွင်းမှာတစ်ခါ4နောက်တစ်ခွင်းမှာတစ်ခါ5နောက်တစ်ခွင်းမှာတစ်ခါ6နောက်တစ်ခွဲ့မှာတစ်ခါခွန်ခုနှစ်ခါပြီးရင်နောက်ဆုံးဒီတပေါက်ပဲကျန်တော့တယ်ပေါ့နော်ဒီတပေါက်ထဲမှာဆိုရင်ဒီတပေါက်ထဲကိုတိုင်တူတုံးခါထိုးပါတယ်တစ်ခါနှစ်ခါသုံးခါနော်တပေါက်ထဲကိုတိုင်တူသုံးခါထိုးပေးပါတယ်ပြီးပြီဆိုရင်ဒီမှာဘက်လူလေးတွေမှာပေါ့နော်တပေါက်တစ်ချက်နဲ့တိုင်တူ၈ခါထိုးပါမယ်1 2 3 4ငါ6ခွန်8တိုင်တူ8ခါထိုးပြီးပြီဆိုတဲ့အခါကြလို့ရှင်ရင်ဒီမှာဒီနားမမြင်နေရတဲ့ဒီအခုံးလေးပေါ့နော်ဒီအလက်တန်းရဲ့ဒီအခုံးလေးအဲ့ဒီအခုံးလေးနေရာမှာ8ကော်လေးစထိုးပါမယ်တက်ပြီးတော့အဲ့နေရာလေးကိုစမြတ်တကမက်ဂျစ်ကလေးနဲ့မှတ်ထားပေးလိုက်မယ်နော်ပထမအူဆုံးဒီရှက်ကိုထိုးခဲ့လိုက်တဲ့နေရာလေးကိုမက်ဂျစ်ကလေးနဲ့မှတ်ထားပါကဲပြီးလို့ရှင်ကတော့တဒန်းကိုတစ်ခါရှက်ကိုလေးတွေထိုးသွားလိုက်လို့ရှင်ရရပေါ့နော်ဒီညာထိုးပြီးရင်အခုဒီနေရာလေးမှာရှက်ကိုပြန်ထိုးလောက်ပါမယ်ပြီးလို့ရှင်ရင်မာဒီအထိတ်ကအမဒီတခုံးလေးမြင်နေရတဲ့နေရာလေးရှေ့ပေါ့နော်အဲ့ဒီနေရာလေးမှာရှက်ကိုတစ်ခါပြီးလို့ရှင်ဒီနာလေးမှာတစ်ခါပြီးလို့ရှင်ဒီနာလေးမှာခါပြီးလို့ရှင်ဒီနာလေးမှာတခါပြီးရင်ဒီနာမှာတခါအဲ့လိုမျိုးပေါ့နော်အဲ့လိုလေးထိုးရလိုက်ပါအဆုံးထိထိုးမယ်ပေါ့နော်စမြတ်တို့ကဒါကိုဘယ်နှတန်းထိုးခဲ့တယ်လဲ18တန်းထိုးခဲ့တယ်ဆိုလို့ရှင်ရှက်ကော်လေးတွေက18ခုရှိရမယ်တကယ်လို့အတန်း20ထိုးခဲ့တယ်ဆိုလို့ရှင်ဒီရှက်ကော်လေးတွေကအခု20အဲ့လိုမျိုးပြည့်ရမယ်ပေါ့နော်2 4 6 8 10 12 14 16 19 18 19ပြင်ကြည့်မယ်နော်2 4 6 8 10 12 14 16 18
19 19ပြီးလို့ရှိရင်ဒီမှာဒါနောက်ဆုံးတစ်ပေါက်ပေါ့နော်အဲ့ဒီနောက်ဆုံးတစ်ပေါက်ထဲမှာလဲရှက်ကောတစ်ခါထိုးမယ်ဒါဆိုလို့ရှိရင်20ပေါ့နော်အဲပြီးပြီဆိုလို့ရှိရင်ဒီနားမှာပဲနောက်ထပ်တိုင်တူတစ်ခါထိုးပါမယ်ဒီနောက်ဆုံးရှက်ကော20မြောက်ထူခဲတဲ့ဟာလေးပေါ့နော်အဲ့ဒီနေရာမှာမတ်ကြိတ်လေးနဲ့မှတ်ထားမယ်ပေါ့နော်ဒါရှက်ကောနဲ့ထူခဲတဲ့ဟာလေးပြီးရင်ဒီနားမှာကဒီမှာကဒီတိုင်တူတစ်ခုပြီးပြီပေါ့နော်ပြီးလို့ရှိရင်ဒီမှာတပေါက်တစ်ချက်နဲ့တိုင်တူလေးတွေဆက်ထိုးမယ်1 2 3 4ခြေလေးကိုတစ်ခါတည်းဆွဲဖြုတ်လာတယ်နော်5 6 9 10ရှစ်ခါထိုးပြီဆိုလို့ရှိရင်ဒီအစမှာတပေါက်သေးကိုတိုင်တူ3ခါထိုးပါတယ်1 2 3เนาะပြီးလို့ရှိရင်ဒီချိန်ခွင်းလေးတွေမှာခါကြတော့တစ်ခုကိုချိန်ခွင်းတစ်ခုကိုပေါ့เนาะတိုင်တူတစ်ခုစီထိုးပြီးဆက်လိုက်မယ်1 23 4 5 6 9ပြီးလို့ရှိရင်နောက်ဆုံးဒီတပောက်ထဲမှာပေါ့နော်ဒီတပောက်ထဲမှာတပောက်ထဲကိုတိုင်တူတုံးခထူပါမယ်1 2 3အစနဲ့အစုံကအပေါက်တင်မှာတိုင်တူ3ခါထိုးမယ်အလယ်က chain space တွေမှာကတော့တပေါက်တစ်ခါထိုးလိုက်ရရပေါ့နော်ပြီးလို့ရှိရင်ဒီမှာကတော့တပေါက်တစ်ချက်နဲ့တိုင်တူလေးတွေဆက်ထိုးပါမယ်1 2 3 4 5 6ရှစ်ကဲပြီးလို့ရှိရင်ဒီဘက်ကိုတွားပြီးမှရှက်ကော်နဲ့စပြီးမှချိန်မယ်ပေါ့နော်ပြီးရင်ကျန်တာလေးတွေကတော့တပေါက်တစ်ချက်နဲ့ရှက်ကော်လေးတွေထိုးပြီးလိုက်ရပါပြီအဲ့တော့ဒါကလည်းစုစုပေါင်း20ရှိရမယ်ပေါ့နော်ခိုးဘက်ကထိုးခဲ့တဲ့လိုမျိုးပဲပေါ့နော်တပေါက်တစ်ချက်နဲ့ရှက်ကော်လေးတွေထိုးပြီးလိုက်လို့ရှိရင်ရပါပြီနော်1 4 6 80 12 14 16 18 19ဒီနေရာမှာနောက်ဆုံးတစ်ပေါက်ပဲလိုတော့တယ်ပေါ့နော်နောက်ဆုံးတစ်ခုပဲလိုတော့တဲ့အခါကျလို့ရှိရင်ဘယ်လိုလုပ်မလဲဆိုတော့ခြေလေးကိုနည်းနည်းလေးရှိရှိလေးခြံပြီးမှညက်ဖြက်လိုက်ပါနော်ဒီမှာပထမဦးဆုံးတိုင်တူစောနာထူထားတဲ့အဟာထဲကိုပေါ့နော်ဒီလိုလဲဝင်ခြေလေးကိုဆွဲကော့လာပြီးဒီမှာဒီခြေထွက်နေရဒီတပောက်ပေါ့နော်အဲ့ဒီအပေါက်ထဲကိုပဲပြန်ဝင်လိုက်မယ်ဒီလိုလေဟုတ်ပြီနော်ပြီးရင်အဲ့နေရာမှာမကြိတ်လေးမှတ်ထားဖို့မမေ့နဲ့နော အခုကအနာကွတ်မယ်ပေါ့နော်အနာကွတ်မယ်ဆိုတော့အခါကျတော့စမြက်ကဒီလိုမျိုးတက်ရောင်ထဲကိုသုံးမယ်ပေါ့နော်တကယ်လို့ကိုကတက်ရောင်ထဲကိုမသုံးချင်ဘူးနော်ကိုကတက်ရောင်ထဲကိုမသုံးချင်ဘူးဒီလိုမျိုးရောင်ဆက်လေးပဲသုံးပြီးအနာကွတ်လိုက်လဲရတယ်ပေါ့နော်စမြက်ကမှတက်ရောင်ထဲကိုပဲအဲ့လိုမျိုးနှစ်ပင်ပူပြီးမှသုံးလိုက်မယ်ပေါ့နော်အဖြူရောင်လေးနဲ့အဲပခုံးကြိုးလေးထိုးပါမယ်ဒါကမှတ်ကြိတ်မှတ်ထားရပေါ့နော်1 2 3 4 5 6 7 8ဒီ6ခုမြောက်နေရာကနေအဲစပြီးမှထိုးလိုက်မယ်ပေါ့နော်တကယ်လို့ရှစ်ခုမြောက်နေရာကနေမစချင်ဘူးဆိုလို့ရှိရင်လည်းဘယ်နေရာကနေဆက်စားပေါ့နော်ဒီဘက်တချံကဘယ်နေရာကနေပဲဆက်စားစပြီးမှထိုးလို့ရပါတယ်နော်ဖူမီတစ်ခုထိုးမယ်ပြီးရင်ဒီတပောက်ထဲမှာပဲတိုင်တူပြန်ထိုးမယ်နော်
ဘက်လူလေးမှာပဲထိုးလိုက်တယ်နော်တဲ့နဲ့တော့လေးဒီမှာချီလေးတွေကိုတခါတည်းဒီတင်းလာတယ်နော်ထွင်းနဲ့ပြီးရင်ဒီမက်ဂျစ်ကလေးကိုဖြုတ်လိုက်မယ်ဖြုတ်မက်ဂျစ်ကိုဖြုတ်မယ်ဖြုတ်ပြီးတဲ့ခါကျလို့ရှင်အဲ့ဒီမက်ဂျစ်ဖြုတ်ထားတဲ့နေရာမှာခါကျတော့တိုင်တူတော်ထိုးပါမယ်နော်ဖူမီထိုးမယ်နော်ဖူမီထိုးတဲ့ခါကျရင်ဖူမီကိုခက်ပွားပွားလေးထိုးပေးပါအဲပြီးတော့ကျိုးကိုကိုဘလောက်ထိလိုချင်လဲလိုချင်တဲ့အရှိရောက်တဲ့ထိထိုးလိုက်ပါနော်ဆုမြတ်ကတော့ဒီနေရာမှာဖူမီလေးတစ်ကို80လောက်အရင်စမ်းပြီးမှထိုးကြည့်မယ်ပေါ့နော်4 5ဖွားပွားလေးထိုးမယ်နော်ကျောက်ခွန်ဓမ္မဖူမီ90ထိုးပြရပေါ့နော်ထိုးပြရဆိုလို့ရှိရင်ဒီလိုမျိုးညီညီလေးထားမယ်အဲပြည့်ပြည့်ဆိုရင်စောနာကဒီနားမှာအကျိုးတွေကိုမလိမ်စင်နဲ့ပေါ့နော်ကျိုးတွေကိုမလိမ်စင်နဲ့ညီညီလေးအဲ့လိုမျိုးထားမယ်အဲထားပြီးစောနာကဒီနားမှာမက်ချင်းမက်ထားတဲ့နေရာလေးရှိတယ်မို့လားအဲ့ဒီနေရာမှာတိုင်တူလေးထိုးပါမယ်နော်တိုင်တူထိုးမယ်ပြီးပြီဆိုလို့ရှိရင်ဒီနားမှာဘက်လူမှာပေါ့နော်တိုင်တူလေးတွေရှစ်ခါပြန်ထိုးပေးမယ်တဲ့နှစ်တော့လေးဘက်လူမှာတိုင်တူလေးထိုးမယ်နော်ငါ6ခေါင်းပြန်ဒီပါဒီဘက်ကမှလည်းဘလူလေးတွေမှာတပေါက်တစ်ချက်နဲ့တိုင်တူလေးတွေထူပေးပါမကျရောက်တဲ့နေရာကြာလို့ရှိရင်ဖြုတ်လိုက်မယ်ဖြုတ်ပြီးတဲ့ခါကျရင်အဲ့ဒီနေရာမှာတိုင်တူထိုးမယ်ပေါ့နော်ပြီးဖူမီအကူကဟာပေါ့နော်ပခုံးကျိုးအတွက်ဖူမီ90ထိုးပါမယ်ဖွားဖွားလေးထိုးမယ်နော်လေးငါဖူမီ90ထိုးပြီးပြီဆိုလို့ရှိရင်ဟိုဘက်ကထိုးသလိုပဲပေါ့နော်ဒီမှာမက်ချင်းနဲ့မက်ထားတဲ့နေရာလေးကိုဖြုတ်လိုက်မယ်အဲ့ဒီနေရာမှာတိုင်တူထိုးမယ်ပေါ့နော်ပြီးရင်ကျန်တဲ့ဟာလေးတွေခွာကြတော့ဘက်လူတိုင်တူထိုးမယ်ပေါ့နော်တော့လေးနာမာဘလူးလေးတွေနဲ့တပေါက်တစ်ချက်ထိုးပြီးပြီဆိုတော့အခါကြလို့ရှိရင်အခုဒီပထမအုပ်ဆုံးတိုင်တူလေးထဲကိုဝင်ရှက်ကိုလေးနဲ့ချိန်ပါမယ်ပြီးဖူမီတစ်ခုထိုးမယ်ပြီးဘလူးလေးမှာပဲပေါ့နော်တပေါက်တစ်ချက်နဲ့အမ်တိုင်တူလေးတွေထိုးပေးပါမယ်နော်သူရှိတဲ့လောက်လေးထိုးမယ်နော်ကဲဒီမှာဒီကြိုးနာရောက်ပြီဆိုလို့ရှိရင်ဒီကြိုးလေးကိုအဲ့လိုမျိုးအနောက်ကိုလန်လိုက်ပါလန်လိုက်မယ်ဆိုလို့ရှိရင်ဒီအနောက်မှာအဲဒီလိုမျိုးအခုံးလေးအခုံးလေးထွက်နေတဲ့ဟာလေးရှိရလေအဲ့ဒီနားလေးမှာသွားပြီးမှတိုင်
င်လက်ထိုးပေးရမယ်ပေါ့နော်အဲ့တော့ချီကိုတပတ်ရစ်လိုက်မယ်ပြီးရင်ဒီဟာလေးကိုအနောက်လန်လိုက်တော့ဒီမှာတခုံးရှိမယ်ပေါ့နော်ဒီမှာဒီဖူမီချန်ရဲ့အောက်ဘက်ကဒီအခုံးလေးနော်အဲ့ဒီခုံးမှာတထိုးပေးရမယ်ပိုင်လက်ထိုးမယ်နော်ပိုင်တူထိုးခြင်းလည်းရတယ်ဒီပြီးလို့ရှိရင်နောက်ထပ်အခုံနောက်ထပ်အခုံတစ်ခုဆိုလို့ရှိရင်လည်းဒီနာပဲပေါ့နော်ဒီမှာအားကြောင့်မို့ခပ်ပွားလေးပေါ့နော်ဖူမီထိုးတဲ့အခါခပ်ပွားလေးထိုးခိုင်းတာမဟုတ်လို့ရှိရင်ဒီကြိုးလေးတွေကယူရခက်မယ်ပေါ့နော်မာဒီအနောက်မှာဒီလိုမျိုးအခုံလေးတွေရှိမယ်နော်အဲ့ဒီအခုံလေးတွေမှာထိုးပေးသွားရမှာပါအဲ့ဆိုရင်3ခါပေါ့နော်စုစုပေါင်းဒီချိန်လေးတွေ80ရှိရင်ဒီတိုင်လက်လေးတွေလည်း80ရှိရမယ်ပေါ့နော်ဒီမှာဒါကအဲကျိုးထိုးရတာပေါ့နော်နောက်ဆုံးနာရောက်တော့မယ်ကဲပြီးပြီဆိုလဲခါကြလို့ရှိရင်အခုဒီဘက်ဒီမှာဒီ stitch လေးတွေအကုန်လုံးရှိသလောက်ပေါ့เนาะတပေါက်တစ်ချက်နဲ့ဒီ belt loop လေးတွေမှာတိုင်တူလေးတွေထိုးပြီးတော့ပါမယ်เนาะပြပြဆိုလို့ရှိရင်ဒီဖူမီလေးကိုဒီအနောက်ကိုလန်လိုက်မယ်ပေါ့နော်လန်လိုက်မယ်ဆိုလို့ရှိရင်ဒီအနောက်မှာဒီလိုမျိုးဟိုဒီဖူမီချန်းနှစ်ခုပေါ့နော်အဲဒီမှာဒီလိုမျိုးဒီအနောက်ကိုလန်လာလို့ရှိရင်ဒီအနောက်မှာ loop လေးတစ်ခုရှိမယ်အဲ့ဒီရဲ့ loop လေးမှာပိုင်လက်ထူပါမယ်နော်ဒါအဲ့လွယ်ကြိုးလောက်တာပေါ့နော်စောနာကားနဲ့တပုံစံတည်းပါပဲနော်ပြပြဆိုရင်ဒီဘက်တစ်ချမ်းမှာအဲဘက်လူလေးတွေမှာပေါ့နော်တပေါက်တစ်ချမ်းနဲ့ပိုင်တူလေးတွေအဆုံးထိထူရပေးပါနော်ဒီမှာဒါကပြီးတော့မယ်ပေါ့နော်ကဲနောက်ဆုံးထိထူပြရဲဆိုလို့ရှိရင်ခြေလေးကိုမျိုးဖြုတ်လိုက်တော့မယ်နော်ကဲပြပြဆိုလို့ရှိရင်ဒီပထမဦးဆုံးဒီထဲကိုဝင်ပြီးရင်စောနာကဒီမှာဖူမီချောင်းလေးပေါ့နော်ဒီပေါက်ပေါ့နော်ဒီပေါက်ထဲကိုပြန်ဝင်နော်ပြပြဆိုရင်ဒီချီလေးတွေဟိုခါကျတော့စောနာကဒီဘက်ကအဲတိုင်တူထိုးခဲ့တဲ့အောက်လေးထဲကိုဖွက်လိုက်ပါမယ်အခုဆိုလို့ရှိရင်ကတော့အရန်လာတဲ့ဒီနှက်ဘက်လေးထိုးပြီးရပြောနော်နောက်ပြီးမှဒီအိတ်လေးမှာစမြက်ကဘတ်ချမ်လေးကိုဒီလိုမျိုးခယုခွန်ပေါ့နော်အဲ့လိုမျိုးဘတ်ချမ်လေးထိုးထားတယ်ဒီဘတ်ချမ်ထိုးနီလေးကိုတည်ချင်လို့ရှင်ကတော့ရှမရဲ့နောက် YouTube မှာနောက် tutorial လေးမှာကြည့်ပြီးပေါ့နော်ဒီဘတ်ချမ်ထိုးနီလေးကိုလည်းတင်ပြပါမယ်အားလုံးအဆင်ပြေကြပါစေရှင်နောက် video မှာပြန်တွေ့ကြပါမယ်